Okay, DVM မှာကျွန်တော် not a VM တလုံးဆက်ပြီးတော့ create လုပ်ကြည့်အောင် right အဲ့တော့ DVM ဒီ subnet 02ဆိုရဲဒီဒီနောက်ပါလေးတော့ကျွန်တော် VM virtual machine right okay အဲ့တော့ resource group resource group ကကျွန်တော်တို့ဖန်တီးခဲ့တဲ့ my rg ဆို resource group right VM name ဒီကျွန်တော် VM 02လို့ပေးလိုက်မယ်ခြေနံပါတ်တော့ပေးလို့ရတယ် okay ဆုံးပါမထည့် okay အဲ့တော့server ဒီကျွန်တော်ဘယ်လောက်တောင်းလဲဆိုတော့ U1U80.04 ပဲတောင်းလိုက်မယ် right okay အဲ့တော့ size ကဒီ B1 ဆိုတဲ့ size ပဲကျွန်တော်တောင်းမယ် okay တိုက်တာတောင်းလို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့အစ password ကိုရေးပေးတယ်အခုကျွန်တော် password ကိုမေးရတော့ပဲ ਨੇ SSH public key ဆိုတဲ့ကောင်းယူမယ် right ပြီးတော့ကျွန်တော်ဒီမှာ username ဖန်တီးရမယ် username ဒီ demo ယူတာ okay အဲ့တော့ဒီညမှာကျွန်တော်တို့ SSH ကိုကျွန်တော် public key နဲ့ဝင်မယ် right public key နဲ့ဝင်မှာဖြစ်တဲ့အကြောင်းကိုကျွန်တော်တို့ကဒီမှာ generate ဆိုပြီးတော့လုပ်လို့ရတယ်ပြီးတော့ဘာလဲဆိုတော့ Azure ရဲ့ဒီ key store ထဲမှာတင်ထားတဲ့ကောင်ရှိရယ်ဗျာအဲ key store ကြောင့်ကိုညမပြောရသေးဘူးเนาะ key store ထဲမှာတင်ထားတဲ့ကောင်ကိုလည်းကျွန်တော်ယူသုံးလို့ရတယ်ပြီးတော့negotiate နေပြီးသား public key ကိုလည်းကျွန်တော်သုံးလို့ရတယ် okay ကျွန်တော်ဒီမှာ public key ကမရှိသေးဘူးမရှိသေးတော့ကျွန်တော် active create လုပ်မှရမယ် right အဲ generate new key pair ကိုပေါ်လာ okay ဒီမှာကျွန်တော်ကြိုက်တာပေးရအောင်အာဒီမှာသူပြထားတဲ့ဟာလေးရှိတယ်လုံးဝ empty ထားလို့မရဘူးပြောရလို့ရှိရင်ဘာလဲဆိုတော့ဒီ characters တွေပါလို့မရဘူး okay အဲ့တော့ပါပြရအောင် demo user ပဲပေးလိုက်တော့ okay ဟုတ်ပြီ SSH 22ဒါ on ခဲ့မှရမယ် yes now again မှာဆိုလို့ရှိရင် myfinet เนาะဒီ network ဒီကျွန်တော်တို့ဖြန်နေခဲ့တယ်ဒီ myfinet ဆိုတော့ဒီ myfinet ဆိုတဲ့ network ဒီ my venus ဆိုတဲ့ network ထဲမှာကျွန်တော်တို့ကဘာလဲဆိုတော့ဥပမာဆိုတော့ subnet 01ဖြစ်နေတယ်01ကိုကျွန်တော်ဒီတိုင်းထားပြီးတော့ဖြန်ကြီးလိုက်မယ်ဆိုတော့ဒီထဲမှာနောက်ထပ် VM တလုံးထပ်ဆောက်ပါလိမ့်မယ်။ Okay ကျွန်တော်တို့အဲ့လိုဖြစ်စေချင်တာမဟုတ်ဘူးဒီ02ထဲမှာကျွန်တော်ဆောက်စေချင်တာ right အဲ့တော့ဒီမှာ02တော့ရေးပြင်မှရမယ်။နောက်မှ subnet 02 Okay public IP ထားလိုက်မယ်22 right management Okay ဒါဒီဘာမှမထည့်တော့ဘူး advance ဒီ advance ထဲမှာလေကျွန်တော်တို့ဒီမှာ script နော် best sorry patch နဲ့ပတ်သက်တဲ့ script တွေပါလေကျွန်တော်ထည့်ပြီးတော့တစ်ခါ run လုပ်ရအောင်ပဲထားအောင်အဲ့တော့တစ်ခါကျွန်တော် create လုပ်ရလို့ရပြီ create ဆိုတာနေလိုက် so ကျွန်တော် create လုပ်ရတဲ့အချိန်ကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုတော့ဒီ private key နဲ့ key ကိုကျွန်တော် download ဆွဲဖို့လိုတယ်နော်အဲ့တော့ download မဆွဲဘူးဆိုလို့ရှိရင်ကျွန်တော်တို့ကဝင်လို့ရမှာမဟုတ်ဘူး right download ဆွဲလိုက်define machine ကျွန်တော်ဝင်လို့မရဘူး right ကျွန်တော် download ဆွဲလိုက်ပြီးရတယ်ဆိုတော့ download ဆွဲလိုက်ပြီးတော့ဘာရလဲဆိုတော့ကျွန်တော် PEM key လေးတခုရလာပြီ okay အဲ့တော့ကျွန်တော်တို့ကဒီကျွန်တော်တို့ခုနက download ဆွဲလိုက်တဲ့ PEM key လေးကဘယ်နေရာမှာရှိနေလဲဘယ်ကို download ဆွဲသွားလဲဆိုတော့ကျွန်တော်သူ့ရဲ့ file patch ကိုကျွန်တော်တီးဖို့လုပ်ရတယ် right okay အဲ့တော့ PEM key လေး download ဆွဲပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီကောင်ကိုကျွန်တော် login ဝင်ဖို့လုပ်ပြီ right login ဝင်တဲ့နေရာမှာကျွန်တော်ခုနောက်ကလိုမျိုးVM 01 ကလည်းကျွန်တော်တိုက်တောင်းဖို့လို့မရအောင် right ဒီ key ကိုကျွန်တော်တို့ပြန်ပြီး generate လုပ်ပေးမှရအောင်အဲ့တော့သူ့လုပ်ပေးတဲ့ software နာမည်ကကျွန်တော် PuTTY လို့ခေါ်တယ်ဒီ PuTTY ဆိုတဲ့အကောင့်လေးနဲ့ကျွန်တော် generate လုပ်ပေးမယ်နော် okay load အဲ့ဒီမှာကျွန်တော် load ဆိုတာရှိရယ် load ကိုညွှေပေးပါလို့ရှိရင်ဒီမှာဆိုမမြင်အောင်ကြောက် okay ကျွန်တော်က all file ဆိုတာရှိရယ်ညွှေလိုက်ပေးလိုက်လို့ရှိရင်ဒီမှာကျွန်တော်ခုန demo user.pm ဆိုတဲ့အကောင့်လေးရှိရယ်အဲ့အကောင့်လေးကိုညွှေလိုက် okay ပြီးတော့မှကျွန်တော် save private key save private key ဆိုပြီးတော့ yes desktop okay desktop မှာကျွန်တော်တို့က vm02 ဆိုပြီးကျွန်တော်နာမည်ပေးလိုက်တယ်ခင်ဗျတိုက်တဲ့နာမည်ပေးလို့ရတယ်မယ်အဲဆိုရင် save လုပ်လိုက်လို့ဆိုရှင် pm key လေးတစ်ခုရပါဘူး okay ဟုတ်ပြီအဲ့ဒါဆိုလို့ရှင်ကျွန်တော်က login ဝင်မယ်ဒီကောင် okay မပူဒီယိုသုံးပြီးကျွန်တော် login ဝင်မယ်အဲ့တော့ login ဝင်မယ်တော့ demo user x ip address ဒီသူရဲ့ public ip address အဲ့တော့ password ကမသိဘူးမသိတော့ကျွန်တော်ထည့်လို့မရဘူးအဲ့တော့ဘယ်သွားမလဲဆိုတော့ SSH ကိုသွားလိုက်အဲ့ဒီမှာ authentication ဆိုတာရှိတယ် authentication နဲ့မှကျွန်တော် browse လုပ်လိုက်လုပ်ပြီးသွားလို့ရှိရင်ခုနကကျွန်တော်တို့ generate လုပ်ခဲ့တဲ့ဒီမှာ VM02 ဆိုတဲ့ PM key လေးကိုကျွန်တော်ထည့်ပေးလိုက် okay ပြီးရင် open okay yes right okay ဒါဆိုလို့ရှိရင်ကျွန်တော်တန်းပြီးတော့ဝင်ပါပြီအဲ့ဒါ SSH ကိုကျွန်တော် generate sorry ဒီ SSH ကိုကျွန်တော် key နဲ့ဝင်လာ right အဲ့တော့ IP address သူဆိုလို့ရှင်ဘာနဲ့ကြာလဲ 192.168.4 နဲ့စပြီးရောက်တယ် right အဲ့တော့သူရဲ့ architecture ဘယ်လိုဖြစ်သွားမလဲဆိုတော့เนาะဒီလိုဖြစ်သွားလိမ့်မယ် 1.4 okay 1.4 ဒီ
ဒါ2.4 okay အဲ့တော့ VM01 ဒီ191 စီ1.4 နဲ့လာတယ် VM02 ဒီ191စီ2.4 နဲ့ကြာတယ် okay အဲ့တော့VM01 ကနေမှကျွန်တော်တို့က VM02 ကိုကျွန်တော်တို့ပင်ကြည့်အောင် right 191စီ1.4ကနေ2.4ပင်ကြည့်အောင်ပင်လို့ရလားဆိုရင်ပင်လို့ရတယ် right အဲ့တော့ကျွန်တော်နည်းနည်းလေးပြန်ပြီးတော့တွေးကြည့်အောင်ပြန်တွေးကြည့်မယ်ဆိုတော့191.4 24 right network နဲ့ host ဒါဒီ network engineer အနေနဲ့ကျွန်တော်ပြောပြကြမလို့တော့ right network host okay အဲ့တော့နှစ်ခုကမတူဘူးဗျာright နောက်ကမတူပေမဲ့ကျွန်တော်တို့အပြန် communication ရမယ့်ရကျွန်တော်တို့191.1.1ကနေမှ2.4ကို sorry 1.4ကနေ2.4 network ကိုကျွန်တော်လှမ်းပြီး ping ကြည့်လိုက်တဲ့နေရာမှာကျွန်တော် ping လုပ်ရတယ် right အဲ့တော့ဒီကြားထဲမှာကျွန်တော်ထူးထူးခြားခြားကျွန်တော်ဘာမှလည်း configuration ရလုပ်ခဲ့တာမရှိဘူး okay เนาะအဲ့တော့ဘယ်လိုရလဲ on prem ဒီကျွန်တော်တို့ on premises နေနေပဲကျွန်တော်တွေးကြည့်အောင် right on ဒီကျွန်တော်တို့ on premises မှာကျွန်တော်လုပ်ခဲ့တဲ့ကျွန်တော်တို့ inter vlan routing တွေပါလေလုပ်ခဲ့ရဗျာ vlan ပေးတယ်ဗျာ vlan ခွဲလိုက်တယ်ဥမာဟိုဘက်က 192.168.2 ဟိုဘက်က 192.168.2.2 ဆိုပြီးကျွန်တော် network network ကိုခွဲတယ်ခွဲဖို့ဘာလုပ်လဲဆိုတော့ကျွန်တော် inter vlan routing တွေကျွန်တော်ပြန်လုပ်ပေးရတယ် okay အဲ့တော့ကျွန်တော်က ဒီ in vlan နေမတူတဲ့ vlan ကြီးကျွန်တော် inter vlan routing လုပ်ဖို့တော့ကိုကျွန်တော် layer 3 switch တွေပါနေသုံးရတယ်เนาะဒါမှမဟုတ်လို့ချင်နေ something ကျွန်တော် router on the stick တွေပါကျွန်တော်အများကြီးသုံးခဲ့ရတယ်အများကြီးလဲ configuration ကြီးကျွန်တော်အစအဆုံးလုပ်ရတယ် right ဒါပေမဲ့ကျွန်တော်ဒီလုပ်ရမယ့် configuration ကြီးအကုန်လုံးဒီကျွန်တော် delegate လုပ်လိုက်ပြီ right ဘယ်လို delegate လုပ်လိုက်လဲဆိုတော့ကျွန်တော်ကအခု azure ကိုသုံးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် azure ကိုကျွန်တော် delegate လုပ်လိုက်ပြီ right အဲ့တော့ဘယ်လို delegate လုပ်လိုက်လဲဆိုတော့ဒီ inter vlan routing တွေပါဒီကျွန်တော်အများနဲ့ traditional မှာကျွန်တော်သုံးနေတာသုံးနေကြများတယ်ဗျာဥပမာvlan ni create လုပ်လိုက်တယ် inter vlan routing ကိုကျွန်တော်မဖြစ်မနေတောင်းရတယ်မဖြစ်မနေဆိုတာဒီဥပမာ server network တွေ communication လုပ်ချင်တဲ့ပညာဆိုကျွန်တော် inter vlan routing ကမဖြစ်မနေတောင်းရတယ်နောက်တော့မှမလိုတဲ့ data တွေကိုကျွန်တော်တို့ VACL တွေနဲ့ပိတ်ရင်ပိတ်မယ်မပိတ်လို့ရှိရင်လည်းဒီတခြားသောဒီ firewall ဖြစ်တယ်ဆိုလို့ကျွန်တော် firewall ပိတ်မယ် routing ကဖြစ်မယ်ဆိုလို့ကျွန်တော် routing ကိုကျွန်တော်လိုက်ပြီးတော့မလိုချင်တဲ့ဟာတွေလိုက်ပိတ်မယ်ပညာကျွန်တော်ဒီလိုမျိုးသုံးခဲ့ကြတာ okay ဒီလိုသွားခဲ့ကြတယ်အဲ့တော့ဒီလိုသွားခဲ့တဲ့ဟာတွေအကုန်လုံးဒီကျွန်တော်အစဆုံးဒီကျွန်တော်တို့လုပ်ခဲ့ရတာကြီးပဲဒါပေမဲ့အခုချိန်မှာကျွန်တော်တို့ cloud သုံးနေဆိုမှလုပ်ဆရာမလိုတော့ဘူးအားလုံးဒီ Microsoft Azure ကနေမှကျွန်တော်တို့လုပ်ပေးတယ် right အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီမှာရှိတဲ့ 1.4 ဆိုတဲ့ network နဲ့ 1.2.4 ဆိုတဲ့ network ကျွန်တော်ဒီနှစ်ခု create လုပ်ခဲ့တယ်ဒီနှစ်ခုထဲမှာ VM လေးစောက်ခဲ့တယ်ဒါပေမဲ့အထက်မှာရှိတဲ့ inter vlan routing နဲ့ဖြစ်ချင်းဖြစ်နေမယ်မဟုတ်လို့ရှိရင်လည်းဒီ subnet line ကိုမှ routing လုပ်ပေးတာလည်းဖြစ်တယ်ဒီ subnet နှစ်ခုခွဲထားတာမှသူကလည်းသူ routing လုပ်ပေးတာလည်းဖြစ်ကောင်းဖြစ်နိုင်တယ် right ဒါပေမဲ့ဒီ routing စီကျွန်တော် router သုံးထားလား layer 3 switch သုံးထားလားဘယ်လိုတွေသုံးထားလဲဆိုတော့ကျွန်တော်သိလည်းမသိဘူးကျွန်တော်လည်းဘာမှ config ကမလုပ်ခဲ့ဘူး right ဒါပေမဲ့သူတို့နှစ်ခုဒီ communication ရနေတော့မယ် right okay แล้วကြည့်ရင်လည်းဆိုရှင် ping 192.168.2.4 okay ping လို့ရအောင်မယ် so face patch 2.4 face face respect เนาะ192.168.2.4ကြည့်ရလို့ဆိုလို့ရှိရင်မသူ Microsoft Azure ရဲ့ Azure ကနေမှလုတ်ပြီးထားတာ okay သူရဲ့ session တွေကမှကျွန်တော်ဖြတ်သွားတာ right okay အဲ့တော့အသာကိုသိထားဖို့လိုတယ် okay ဒါဒီကျွန်တော်တို့ဒါဆက်စားခြင်းအခုကျွန်တော်တို့ထိတွေ့လိုက်တဲ့အရာဒီပါလဲဆိုတော့ Azure ကိုကျွန်တော်တို့ My Cloud သုံးရခြင်းအကြောင်းရင်းရဲ့အထဲမှာပါတယ်အစိတ်ပိုင်းတစ်သိလေးပဲဒါပါလဲဆိုတော့ကျွန်တော်တို့ workload တချို့ကိုကျွန်တော် delegate လုပ်ထားတယ်ဆိုတဲ့အတိတ်ပဲไอ้เนี่ยมาสมมุติว่า interview routing တော့ဆိုရင်ကျွန်တော် VLAN ကြီးအများကြီးများတယ်လို့ဗျာဥပမာဆိုပါစို့VLAN ကြီးအများကြီးရှိတယ်ဆိုပါစို့ right VLAN ကြီးအဲ့အများကြီးမှာမှာကျွန်တော်အများကြီးကိုကျွန်တော် interview routing လုပ်မယ်ဆိုလို့ရှိရင်ကျွန်တော် glue in အားတွေရောအချိန်တွေရောကျွန်တော်အများကြီးပေးရတယ် okay ဒီမှာပေးကြရမလို့ right data delegate လုပ်တယ်လို့ခေါ်တယ် okay ကျေးဇူးများတင်ပါတယ်အဲ့ဆိုရင်ကျွန်တော်တို့နောက်ထပ် video တွေမှာဆက်ပြီးတော့တွေ့ရပါမယ် okay နောက်ထပ် video ကြမှာတွေ့